secrets of the universe by seeing it in a different light. For Science Nation, I'm Miles O'Brien. ဒီမှာရှင်ဝါရှင်တန်ဒီစီမြို့တော်ဖီအမေရိကန်တန်ကနေ2016ခုနှစ်ဇွန်လ3ရက်တောင်ကျနေညနေခင်းတီဗီစီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်။အစ္စရေးပါလက်စတိုင်းညီညာရေးစနစ်ဝဲဒီပြန်ဆန့်နိုင်ရေးဘုံသဘောတူညီတဲ့အနေအထားကြီးရဖို့ပါရီမာတွဲဆုံနေတဲ့အမေရိကန်နိုင်ငံကထိုက်တန်သတ္တမန်တွေပြောလဲနေကြပါတယ်။ဒီထဲပင်လ
ကျိုးပစ်ဆေးကော်မတီဖွဲ့ဝင်တွေအပြစ်ခံရဆေးလက်မှတ်မထိုးရသေးတဲ့တိုင်းသားလဲနေကန်ဖွဲ့တွေနဲ့ထိုင်းနိုင်ငံချင်းမှန်မျိုးမှာတွဲဆုံဆွေးနွေးနေပါတယ်အခုပြမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးသွားပါမယ်။ရက်ဆိုင်နေတဲ့ Israel Palestine ရင်းရဲ့ဆွေးနွေးပွဲတွေပြန်ဆနိုင်ရေးလုံလောက်တဲ့ပုံသဘောတူညီချက်သဘောထားရလာဖို့ပြည်သက်နိုင်ငံပါရီမျိုးတော်မှာဒီနေ့စည်းဝေးနေကြတဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဂျွန်ကယ်ရီနဲ့ဥရောပနဲ့အာရပ်နိုင်ငံတွေကထိပ်တန်းသံတမန်တွေကမျှော်လင့်နေကြပါတယ်။ Israel နဲ့ Palestine တို့အနေနဲ့ရင်းရဲအတွက်တတိရှိရှိရွေးချယ်ကြဖို့ပြည်သက်သမ္မတ François Hollande ကအစည်းအဝေးအဖွဲ့မှာပြောပါတယ်။Israel နဲ့ Palestine အကြားရေရှည်ခံမဲ့သဘောတူညီချက်တရက်ဟာဒေသတစ်ခုလုံးနဲ့သက်ဆိုင်ရမယ်လို့ပြည်သက်သမ္မတကဆိုပါတယ်။ရေရည်ရေးလုပ်ငန်းစဉ်တွေချမှတ်တဲ့အောင်ကျိုးပန်းရမှာကမ္ဘာအင်အားကြီးနိုင်ငံတွေကအထူးအခန်းကဏ္ဍကပါဝင်သင့်ပေမဲ့အဆုံးမှာတော့ကွဲပြားချက်တွေကိုနှစ်ဖက်အကြားဖြေရှင်းရမှာပဲလို့ Mr. Olon ကပြောပါတယ်။ပြည်သက်နိုင်ငံကကမ္ဘာကထပြုကျင်းပတဲ့ဒီအစည်းအဝေးမှာအမေရိကန်ရဲ့ပါဝင်မှုကတိတ်တော့အတက်တရောမရှိလာပါဘူး။လက္ခဏာရေးဝန်ကြီးဂျွန်ကယ်ရီဟာပြစ်တဲ့နဲ့တခြားနိုင်ငံတွေကအဆိုပြုတင်ပြမဲ့စစ်ကူးစိတ်တမ်းတွေကိုနားထောင်ဖို့တသက်ဒီအစည်းအဝေးကိုတက်ရောက်နေတာပါရှင်။တောက်ချဒီအစောပိုင်းကမြေထဲပင်လယ်ထဲမှာတိမ်းပေါက်သွားတဲ့ဆက်လီပေါ်ကိုလိုက်ပါသွားသူဒီဒုက္ခသည်တွေကိုတော့အရေးပေါ်ကယ်ဆယ်ရမှာအလောင်းလေးလောက်ကိုရှာဖွေတွေ့ရှိခဲ့တဲ့အကြောင်းဂရိနိုင်ငံကတာဝန်ရှိသူတွေကပြောပါရယ်။ဆက်လီပေါ်မှာလိုက်ပါလာတဲ့ခရီးသည်ပေါင်းပြပြစွာတွေကရေထဲပြုတ်ကျခဲ့တဲ့အထက်လူပေါင်း342ယောက်ကိုဂရိနိုင်ငံခရစ်ချိုအဒီရေပြင်မှာကယ်ဆယ်နိုင်ခဲ့တယ်လို့ပြောပါရယ်။အခုတိပြုတ်တဲ့ဆက်လီပေါ်မှာလူပေါင်း900လောက်လိုက်ပါခဲ့တာပါလူတွေကရေထဲမှာပဲရှိကြပြီးတော့အဲ့ဒီဓာတ်တဝိုက်ကိုဖျက်သွားတဲ့လေတွေကအသက်ငယ်ဘောခွေးတွေပြစ်ချပေးပြီးတော့ဒုက္ခသည်တွေကိုကယ်ဆယ်ကြတယ်လို့ဂရိကန်ဂျေဆောက်အဖွဲ့ပြောခွင့်ရအမျိုးသမီးကပြောပါတယ်ဆက်လီဟာဘယ်နေရာကလာပြီးခီးသည်တွေဟာဘယ်နိုင်ငံသားတွေဖြစ်တယ်ဆိုတာလည်းရှင်းရှင်းလင်းလင်းမသိရသေးပါဘူးလီဘီယာနိုင်ငံကနေဂရိနိုင်ငံကိုရေချောင်းကနေသွားလာကြတဲ့ဒုက္ခသည်တွေထဲမှာတော့နိုင်ဂျီးရီးယားနဲ့ဂမ်ဘီယာနိုင်ငံသားတွေအများစုပါဝင်လို့ရှိပေမဲ့ဆိုမာလီယာနဲ့အီရီထရီးယားနိုင်ငံတွေကထွက်ပြေးလာသူတွေလည်းပိုပြီးတော့များလာနေပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းမြေထဲပင်လယ်ကိုဖျက်ချော်ဖို့စ조사ရင်းသိဆုံးကြတဲ့ရွှေပြောင်းဒုက္ခသည်အရေအတွက်ဟာခက်ပန်းချီ880လောက်ရှိတယ်လို့လည်း UNHCR ဟာကုလသမဂ္ဂဒုက္ခသည်အေဂျင်စီကပြောထားပါတယ်ရှင်။ဒီမိုကရက်တစ်ပါတီတပ်ရလောက်ရွေးပွဲမှာနံပါတ်1နေရာရှိနေတဲ့ Hillary Clinton ရဲ့တကယ်ချားရေးမူဝါဒနဲ့ပတ်သက်ပြီးစူးရှပြင်းထန်တဲ့မိခိုးအပေါ် Republican Party တပ်ရလောက်ဖြစ်နိုင်ခြင်းရှိနေတဲ့ Donald Trump ကကြာတာပြည်တိကြပါအပြည့်အထက်တုတ်ပြန်ပြောဆိုလိုက်ပါတယ်။အတိတုဒ္ဒတည်ငြိမ်မှုနဲ့ကြီးမားတဲ့တာဝန်ယူမှုတွေလိုအပ်တဲ့တပ်ရတာဝန်ကိုထမ်းဆောင်ဖို့ Trump ဟာပေကိုစရိုက်အရရည်အချက်မပြီးဘူးလို့ကြာတာပြည်တိအစိုးရတို့ကပြောတယ်မိခိုးထဲမှာ Clinton ကဝေဖန်တိုက်ခိုက်တာပါဒီပေါ်မှာတော့ Trump ကလည်းကျွန်တော်ရဲ့ပေကိုစရိုက်ဟာသူ့ထက်အများကြီးပိုပြီးတော့မာကျော်တယ်အများကြီးပိုပြီးတော့ကောင်းတယ်ဆိုပြီးတော့အဲ့ဒီညနေပိုင်းကယ်လီဖိုးနီးယားပြည်နယ်ဆန်ဟိုဆေးမြို့မှာပြောတဲ့မေကိုတဲမှာတုံ့ပြန်ပြောဆိုပါတယ်သူ့ရဲ့တကယ်ချားရဲမူဝါဒကိုလိန်ရတဲ့ကလစ်ကစ်ဟယ်လရီကလှုပ်ချန်ဖန်တီးပြောထားတယ်လို့လည်း Trump ကဆိုပါတယ်ကလစ်တန်ကဒီတပရကတော်အထက်လွတ်တော်အမတ်နဲ့အကယ်ချားရဲဝကြီးအဖြစ်သူ့ရဲ့ကိုပါအထွေကြုံလေးကိုမေကိုလဲမှာအထူးအသားပေးပြောဆိုသွားပါတယ်
သူဟာနိုင်ငံမှာလိုအပ်တဲ့တည်ငြိမ်တဲ့တန်ခေးတမန်ခေးကိုဖော်ဆောင်နိုင်မယ်လို့ပြောပါတယ်။ Trump ကတော့ဒီတရားရုံးကသူ့ကိုတိမခံနိုင်အောင်လုပ်လိုက်ရုံနဲ့ Donald Trump ဟာဒီအားလုံးကိုစစ်ပွဲတွေကိုခေါ်ဆောင်သွားနိုင်တယ်ဆိုတာကိုမျှောက်ကြည့်ဖို့မခက်ရပါဘူးလို့လည်း Clinton ကဝေဖန်ပြောသွားပါတယ်ရှင်။ကမ္ဘာတဝက်ကကာကွယ်ရေးဝန်ကြီးတွေနဲ့စစ်ဖက်ဆိုင်ရာအကြီးအကဲတွေတက်ရောက်ကြပေအာရှဒေသရဲ့အကြီးဆုံးလူကြိုးရေးဆိုင်ရာထိပ်သီးဆွေးနွေးပွဲတက်ရောက်ဖို့အမေရိကန်ကာကွယ်ရေးဝန်ကြီး Ash Carter စင်ကာပူနိုင်ငံမှာရောက်ရှိနေပါတယ်။Shangri-La Dialogue လို့လူသိများတဲ့သုံးရကြာတီထိပ်သီးဆွေးနွေးပွဲအတွင်းစနေနေ့မှာတော့ Mr. Carter ပြောပြောပါပါတနင်္ဂနွေနေ့မှာအဆုံးသက်ပဲဒီစည်းဝေးအတွင်းမှာတော့တောက်တရုတ်ပင်လယ်ပြင်မှာတရုတ်ဘက်ကအင်အားဆက်လက်တိုးချဲ့တိစောက်နေတဲ့ကိစ္စကအဓိကဆွေးနွေးပွဲအကြောင်းအရာတစ်ခုဖြစ်နိုင်ပါတယ်တရုတ်ဟာတောက်တရုတ်ပင်လယ်ပြင်မှာအင်အားချဲ့ထွင်ပြီးကိုကိုကိုတခြားနိုင်ငံတွေနဲ့ကိကွာအောင်လုပ်နေတယ်လို့ဝန်ကြီး Carter ကဒီပြီးခဲ့တဲ့သတင်းပတ်တုန်းကလည်းသတိပေးပြောဆိုခဲ့တာပါတောက်တရုတ်ပင်လယ်ပြင်ကနေရအများစုကိုတူပိုက်တယ်လို့တရုတ်ကပြောဆိုထားပြီးတော့အဲ့ဒီကကျိုးကဲလေးတွေပေါ်မှာပြီးခဲ့တဲ့နှစ်ကစလို့စစ်စခန်းတွေကိုစတင်တည်ဆောက်ခဲ့တာပါအိတ်ဒီချစ်ဖိလစ်ပိုင်နဲ့ဗီယက်နမ်နိုင်ငံတွေကလည်းအဲ့ဒီကျိုးကဲတွေကိုသူတို့လည်းပိုက်ဆိုင်တဲ့အကြောင်းပြောဆိုထားတာပါတဘာဝတည်ရစတာပေါ်ကျွေးွားတဲ့တောက်တရုတ်ပင်လယ်ပြင်မှာနေပြည်တော်ပိုက်ဆိုင်ကြောင်းပြောထားတဲ့နိုင်ငံပေါင်း6နိုင်ငံရှိပါတယ်ရှင်အဆိုရတဲ့လက်ထက်ပါဖွဲ့စည်းထားတဲ့ပြည်ထောင်စုရေးကြေးရေးကြီးလာခံ21ရာစုပင်လုံအချိုးပစ္စည်းကော်မတီဥက္ကဋ္ဌဒေါက်တာတင်မျိုးဝေးဦးဆောင်တဲ့အဆိုရကိုယ်စားလှယ်အဖွဲ့နဲ့အဖြစ်ခက်ရက်စဲ FCA စာချုပ်လက်မှတ်ပထိုးရသေးတဲ့ဒိုင်တာလက်နက်ကိုင်အဖွဲ့ရဲ့နိုင်ငံရေးဆရာကြီးတိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့တို့ဒီကနေ့ထပ်တကယ်ချက်မဲ့မြို့မှာပြမဆုံအချိန်တွေ့ဆုံဆွေးနွေးကြပါတယ်အခုတွေ့ဆုံမှုကနေယုံကြည်မှုတွေပို့ဖို့ရရှိပြီးရလက်ကောက်တွေရလာဖို့ပြောလိုက်တဲ့အကြောင်းအဆိုရကိုယ်စားလှယ်အဖွဲ့ဘက်ကပြောပါတယ်ဒါကတော့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုတိုင်ဦးစည်းဆောင်ရွက်ပေ21ရာစုပြည်လုံးကြီးလာခံမှာတိုင်ရဲသားလက်နက်ကိုင်အဖွဲ့တွေအစ်စ်တိုင်းမှာပါဝင်သွားနိုင်အောင်လှုပ်ဆောင်သွားမယ်လို့လည်းဆိုပါတယ်။တိုင်ရဲသားလက်နက်ကိုင်အဖွဲ့တွေဘက်ကနိုင်ငံရေးဆိုင်ရာညီတိုင်းဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ခွတ်ဘော်ကတော့ဒီကနေ့တွေ့ဆုံမှုဟာ21ရာစုပြည်လုံးကြီးလာခံမှာအလုံးဘလို့ပါဝင်နိုင်မလဲဆိုတဲ့အနေအထားကိုညီတိုင်းဆွေးနွေးကြတာဖြစ်ပေမဲ့ဒီလက်ရှိမှာမြမတက်ပြော်တဲ့စည်ရစ်တင်းပါနေဆဲဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဒီကြီးလာကဘာပါဝင်မှုရှိမရှိဆိုတဲ့အမေကိုတော့ကြီးလာကအချိုးပစ္စည်းကော်ပိုတီကတိကျတဲ့အဖြေပေးသွားတာမျိုးမရှိဘူးလို့ပြောပါရရှင်။ကျောက်ပြည့်ရတနာရောက်ချတဲ့အခုကွေတွေထဲကနေတပရဟောင်းဦးသိစိတ်နဲ့ဝူကြီးဟောင်းဦးစိုးသိန်းတို့ကအလွဲသုံးစားလုတ်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်အပေါ်အထောက်အထားခက်ခဲမမှာမတွေ့ရဘူးလို့အစိုးရစစ်ဆေးရေးအဖွဲ့ကတုံ့ပြန်ထားပါရယ်။ထာနာဆိုင်ရာဝန်ထမ်း9ဦးနဲ့ကြောက်ပြက်လုပ်ငန်းရှင်တွေအပါအဝင်စုစုပေါင်း73ဦးကိုစစ်ဆေးခဲ့ပြီလို့စစ်ဆေးရေးအဖွဲ့ကဗီဒီယိုကိုပြောပါရယ်။တပရဟောင်းဦးသိစိတ်အစိုးရလက်ထက်မှာဒီမတကယ်ကြောက်ပြက်လုပ်ငန်းရှင်များအသေးရပုံငွေတွေကစရေးပြောက်နေတဲ့အမေရိကန်ဒေါ်လာ86သန်းကိစ္စအချွဲအသေးအမှုဆောင်တွေရဲ့တိုင်ကြားချက်ကိုဝန်ကြီးဌာနကကြေကြာရေးမှုချုပ်အပါအဝင်လူပုတ်ကို3ဦးနဲ့ခေါ်ယုံခွဲပြီးတော့စစ်ဆေးခဲ့တာပါ။စစ်ဆေးချက်တွေအရတပရဟောင်းဦးသိစိတ်ကိုဂွေပေးထားတယ်ဆိုရဲဆွဆွဲချက်အထောက်အထားအခိုင်အမာမတွေ့ရဘူးလို့စစ်ဆေးရေးအဖွဲ့ခေါင်းဆောင်တပ်ထုတွေဝန်ကြီးဌာနကြေကြာရေးမှုချုပ်ဦးဝိထိတ်က VOE ကိုပြောပါရယ်။ဆွဆွဲချက်တွေနဲ့ပတ်သက်လို့အတိုက်ခံရသူတွေဘက်ကလည်းညစ်ထားပါရယ်။တပရရုံးဝန်ကြီးဟောင်းဦးစိုးသိန်းကိုယ်တိုင်ကလည်းဆွဆွဲမှုအပေါ်မှာရေးဆိုထားတယ်လို့တပ်ထုတွေဝန်ကြီးဟောင်းကလည်းညစ်ထားပါရယ်ရှင်။2015ခုနှစ်အတွင်းမြန်မာအပါအဝင်ကမ္ဘာပေါ်ကနိုင်ငံတချို့မှာအစိုးရမဟုတ်တဲ့လက်နက်ကိုင်အင်အားစုတွေကအသုံးပြုခံရတဲ့ကလေးစစ်သားစုစုပေါင်း 8,000 ကျော်ပြန်လည်လွတ်မြောက်အောင်ဆစ်ဆက်ပြည်တိုင်းမှုတွေကနေတဆင့်လှုပ်ဆောင်နိုင်ခဲ့တယ်လို့ကုလသမဂ္ဂအထွေထွေဘူချုပ်ရဲ့2015ခုနှစ်တစ်ပတ်လည်အစည်းအဝေးထဲမှာဖော်ပြထားပါတယ်။ဒါပေမဲ့ဒီအာဖဂန်နစ္စတန်၊အီရတ်၊ဆိုမာလီယာ၊တောင်ဆူဒန်၊ဆီးရီးယားနဲ့ရေပင်စတဲ့နိုင်ငံတွေမှာတော့ကလေးတကယ်တွေအပေါ်ကျူးလွန်တဲ့အခွင့်အရေးချိုးဖောက်မှုတွေဟာတုံ့လုံခြောက်ခြားစရာကောက်လောက်အောင်ပို့ပြီးတော့ဆိုးလာနေတယ်လို့ကုလသမဂ္ဂကလေးတကယ်များနဲ့လက်နက်ကိုင်ပြိပခါဆိုင်ရာအထွေထွေဘူချုပ်ရဲ့အထူးကိုယ်စားလှယ်လိုင်လာဆာရိုဂီတည်သွေးတဲ့အစည်းအဝေးစာထဲမှာဖော်ပြထားပါတယ်။ဒီမှာလည်းကမှာတော့ကချင်တဲ့ရှမ်းပြည်နယ်တွေမှာအစိုးရတက်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တွေအကြားပြိပခါတွေဆက်လက်ဖြစ်ပွားနေပြီးဒီပြိပခါတွေအတွင်းမှာကလေးတကယ်တိုက်ဆုပ်မှုထိခိုက်ဒဏ်ရာရမှုအပြင်ဘေးကလေးငယ်တချို့လိမ့်ပိုင်းဆိုင်ရာစော်ကားခံရတဲ့သတင်းတွေရှိခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဒီမှာလည်းကလက်နက်ကိုင်အဖွဲ့တချို့ဟာကလေးစစ်သားစုဆောင်းတာတွေလုပ်နေစေပဲလို့လည်း2015ခုနှစ်ဇူလိုင်လတုန်းကမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့အထူးကိုယ်စားလှယ်ဆာရိုဂီကပြောပါတယ်။မြန်မာဆိုရကတော့2011ခုနှစ်ကတည်းကကလေးစစ်သားမစုဆောင်းမှုကုလသမဂ္ဂနဲ့လက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ရှင်။ဝေကျင်းဆိုင်ရာဝေဆောက်မှုတွေကိုအသုံးပြုပြီးဝေဆက်ကူသားလက်ဝဲကြိုက်ထားစရာမလိုတဲ့စနစ်တစ်ခုတိစောက်နိုင်ရေးဝေကျင်းခွာချမှုတွေအခုရှောက်မှုတွေအပါအဝင်ဝေကျင်းဆိုင်ရာပြစ်မှုတွေကိုထောက်လိုက်တိုက်ပါဖြစ်တယ်လို့ဝေကျင်းဆိုင်ရာဝေဆောက်မှုပွဲစစ်စစ်သူတွေကပြောဆိုလိုက်ပါတယ်ဝေကျင်းဆိုင်ရာဝေဆောက်မှုလုပ်ငန်းတွေဖြစ်တဲ့ ATM ဝေထုတ်ဆက်မ
မိုဘိုင်းဝင်လဲစနစ်တွေအပါအဝင်အဘခံလုပ်ခဲ့ stock share ရဝယ်ရေးစတဲ့ဝေကြီးဆရာဝန်ဆောင်မှုတွေကိုပြတာတဲ့ Mandy Expo 2060ပြပွဲမှာအခုလိုပြောဆိုလိုက်တာပါမိုဘိုင်းကွေလွဲစနစ် ATM ငွေထုတ်ဆက်တွေကိုပို့ပြီးတော့ချက်ချက်ပြက်ပြက်အသုံးပြုလာနိုင်ပေဆိုရင်တော့ကွေလွဲတာငွေထုတ်တာတွေကိုလည်းအချိန်နဲ့တစ်ပြေးကြီးလှုပ်ဆောင်နိုင်ပါပါ။ဒါပေမဲ့ပြည်ပနိုင်ငံမှာလျှက်စစ်ပြီးအင်တာနက်ဆားတဲ့အခြေခံအဆောက်အအုံပိုင်းအားနေတာတွေကြောင့်အခက်အခဲတွေကတော့ရှိနေပါသေးတယ်။ပြည်ကြရှိတွေကတော့ပြည်ပနိုင်ငံမှာငွေကြေးဆိုင်ရာလုပ်ငန်းတွေကျပြတ်လာနေပြီးဒီပေါ်ပါလူတွေရဲ့စိတ်ဝင်စားမှုတွေလည်းပြတ်တက်လာနေတယ်လို့ပြောပါရယ်။ကိုကြီးဆရာဝန်ဆောင်မှုပြပွဲ Mandy Expo 2060ကိုတော့ရခိုင်ပြည်တပ်မတော်ခံပါပါဒီနေ့ဆိုလာ3ရက်နေ့ကနေစတင်ပြီးတော့9ရက်နေ့အထိ3ရက်ကြာကျင်းပပါပါရှင် Texas ပြည်နယ် Fort Hood ကြီးတက်စခန်းကရေကြီးနေတဲ့ခြောက်ထဲမှာကားပေါက်သွားပြီးတဲ့နောက်စစ်သား5ဦးသေဆုံးပြီးနောက်ထပ်4ယောက်ပျောက်နေတယ်လို့ပြည်နယ်စစ်ဘက်တာဝန်ရှိသူတွေကပြောပါရယ်ကြာတာရိတိမတက်ပိုင်းပါလေးချင်ကဲစေးချိန်အတွင်းအောက်ခြောက်ထဲကရေစီးအရှိန်ကြောင့်တတကားပေါက်သွားပြီးတော့တိတ်ပချခဲ့ပါပဲအလောင်းသုံးလောက်ကိုပြတ်တွေ့ခဲ့ပါတယ်နောက်ထပ်တစ်လောက်ကိုတော့ဂျာတာဗရီတီတောက်ဝိုင်းပါပြန်ရပါတယ်ပြီးသားဆွေဆွေမျိုးသားချင်းတွေကိုအကြောင်းပြချရသေးတဲ့အတွက်သိဆုံးတဲ့စစ်သားတွေရဲ့ဒေဘယ်ရီကိုစစ်တပ်ကမထုတ်ပြန်သေးပါဘူးကားထဲမှာပါသွားတဲ့နောက်ထပ်စစ်သား၄ယောက်ကိုစစ်ရည်ရည်တွေအလက်ခံခွေးတွေရေချောင်းကယ်ဆယ်ရေးရည်ရည်တွေနဲ့ရှာနေကြပါတယ်ကယ်ဆယ်နိုင်ခဲ့တဲ့စစ်သား၃ယောက်ကတော့လောလောဆယ်စေယုံတင်ထားရပြီးအခြေအနေကတော့ကောင်းပါတယ် Texas ပြည်နယ် Houston မြို့အနောက်ဘက်ဖက်ကီလိုမီတာ330အကွာမှာရှိတဲ့ Fort Hood အရပ်မှာပကြသိခင်ရက်တွေအတွင်းအကြီးကျယ်ပိုးရွာနေတာပါရှင်ဆက်လက်ပြီးတော့သတင်းစောက်ပါတွေကိုတင်ပြပေးပါမယ်အမေရိကန်ပြည်အောင်စုကယ်လီဖိုးနီးယားပြည်နယ်မှာရှိလာမဲ့အင်္ဂါနေ့ချင်းပါမယ်ပါတီတွေသမ္မတလောက်အကျိုးရွေးပွဲမှာဒီမိုကရက်တစ်ပါတီဘက်ကမဲဆန္ဒရှင်တွေရဲ့ထောက်ခံမှုရဖို့ဒဂစားရဲ့ဝန်ကြီးဟောင်းဟယ်လရီကလင်တန်နဲ့ဗမောက်ပြည်နယ်အထက်လွှတ်တော်မဲ့ဘာဒီဆန်ဒါစ်တို့အကြိမ်နဲ့ပြိုင်ဆိုင်ကြိုးစားနေကြပါတယ်ဒီမိုကရက်တစ်ပါတီဝင်အတော်များများအထက်ကတော့ကိုစတယ်လောင်းတွေရဲ့ဇယိုက်လက္ခဏာတွေဟာသူတို့ရဲ့ဘူဝါဒရက်တီချက်တွေလိုပဲအရေးပါတယ်လို့ထောက်ခံမှုပေးရမှာလဲပုံကိုရေးအရာဆုံးဖြတ်ကြတာပါဒီကြောင့်ဖျူရီတဲ့ကြောင့်အဲလီဇဘက်သ်လီလော့စ်အေဂျလစ်ပြိုကားတွေတည်းပေးပို့ထားတာကိုလက်လောက်ကတင်ပြထားပါတယ်ရှင်basically kind of mesa national နဲ့တရိုက်ဆက်သွယ်ရမယ့်နေရီကိုခက်တက်တွက်လေ့လာပြီးတာနဲ့သူ့လိုပဲ Bernie Sanders ကိုထောက်ခံကြဖို့လက်ရှိကြုံစပြီးတော့လှုပ်ရှားပါတော့တယ် He's honest I can trust him I mean I'm looking out for the future of သူကပြောမှာပါတယ်ကျမသူ့ကိုယုံတယ်ဝင်းဝဲအမျိုးတွေနဲ့ညီမအနာကက်အတွက်ရောဝင်းလာမဲ့ကလေးတွေအတွက်ပါကျမကထက်တွက်နေရတာဆိုတော့သူ့ရဲ့တည်ချက်တွေပါလဲဒါရီအားလုံးပါနေပါတယ်Vermont ပြည်နယ်အထက်လွှတ်တော်မှ Sanders ကတော့ချမ်းသာသူတွေနဲ့လူလတ်တန်းစားတွေကြားကွာဟချက်တွေကြီးမားလာတာကိုအာရုံစိုက်စည်းရုံးနေတာပါအခမဲ့ကောလိပ်ကျောင်းတက်နိုင်ဖို့အနှိမ်ဆုံးလောက်အားခါကိုတနာရီ9ဒေါ်လာနဲ့25စင်ကနေ15ဒေါ်လာအထိတိုးပေးဖို့အစီအစဉ်တွေဟာလည်းမိစုံဖားစုံမဟုတ်ပဲကြီးပြင်းလာခဲ့တဲ့ Jones တို့လိုလူတွေအတွက်မျောလင့်ချက်တွေဖြစ်လာနေပါတယ် We struggled so much We were homeless when I was in middle school ကျမတို့တကယ်ကိုရုန်းကန်ခဲ့ရပါတယ်အလေထဲတက်နေတဲ့အချိန်မှာတကယ်လောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့မှုပါတယ်နေစုံလာစာတိုးပဲဆိုရင်တော့အထောက်အကူဖြစ်ပါပါဒန်နီဆန်ချေကတော့ပိုပြီးထိထိရောက်ရောက်တာဝန်ယူနိုင်မဲ့သမ္မတဖြစ်မယ်လို့ယုံကြည်တဲ့အတွက်ဟီလာရီကလင်တန်ကိုထောက်ခံနေသူပါ Bernie I think he's a good candidate Bernie ဟာကုစားလကောင်းတယောက်လို့ထင်ပါတယ်ဒါပေမဲ့လည်းသူ့အယူအဆတွေကနည်းနည်းတော့လက်တွေ့နဲ့ကင်းကွာတယ်လို့ထင်တယ်အမြင့်ဆုံးလောက်ခကိစ္စကိုဟီလာရီကလင်တန်လည်းထောက်ခံမှုပါတယ်မြို့ောက်မှာဖိအားပေးကြိုးပမ်းခဲ့ဘူးသလိုအခုဒီနေရာ Los Angeles မှာလည်းလှုပ်ခုပါတယ်ဒါကြောင့်လဲသူထပ်ပြောနေတဲ့ကိစ္စတွေကိုဟီလာရီကလည်းလုံမှာပါပဲ။မက္ကဆီကန်ဖွားအမေရိကန်နိုင်ငံသားဆန်ချေကတော့သူမိဘတွေကိုယ်တိုင်အမေရိကန်ကိုရောက်လာကြတဲ့နောက်ခံအကြောင်းရင်းတွေလိုကိုယ်ရေးကိုယ်ရာခံစားချက်တွေကြောင့်လူဝင်မှုကြီးကြပ်ရေးဥပဒေပြုပြင်ပြောင်းလဲရေးကိုပိုးပြီးတော့စိတ်ဝင်စားနေပါတယ်။ Originally they came here illegally. မူလတုန်းကဒီလူတွေတရားမဝင်ရောက်လာကြတာပါ။အဲဒီကမှကြောင်းတက်နိုင်ငံသားဖြစ်လာကြပြီးမဲပေးခွင့်ရတာကိုလည်းဝန်တာနေကြတာပါ။မဲပေးနေကြတာလည်းတော်တော်ကြာပါပြီ။အမေရိကန်နိုင်ငံသားတွေလိုပဲသူတို့လည်းအခွန်ပေးနေကြတာပါ။တပြေရမယ်ဆိုရင်တော့လူတိုင်းလူတိုင်းအမေရိကန်အိမ်မက်တွေကိုခံစားခွင့်ရှိတယ်ပါလေ။တခြားထောက်ခံသူတွေလိုပဲနိုင်ငံခြားရေးဝန်ကြီးဟောင်းကလင်တန်ဟာမဲဆွယ်ပွဲဂရီတွေလက်တွေအကောင့်ထဲပေါ်မဲ့သူလို့လဲဆန်ချေကယုံကြည်ထားပါတယ်။ဒါပေမဲ့လည်းကလင်တန်ဒီမိုကရက်တစ်ပါတီသမ္မတလောင်းဖြစ်လာမယ်ဆိုရင်တော့ဆန်ဒါစ်ကိုထောက်ခံသူတွေရဲ့တဘောထားတွေပြောင်းမဲ့ပုံတော့မရှိပါဘူး။ I am 100% Bernie Abust ။သူကတော့ရာတုံးဖြစ်ပါတီပါပဲ။ကိုထောက်ခံတဲ့ကိုစလဲနဲ့ပြိုင်ဖက်တယောက်ကိုမဲမပေးချင်ကြတာဟာအကျိုးမဲပေးပွဲမှာဖြစ်လေဖြစ်တာရှိတဲ့တဘာဝလို့လဲအကဲခတ်တွေကမြင်ပါတယ်။ဒါပေမဲ့လည်းပြိုင်ဖက် Republican Party ကတအူးဒီတာကြံနေတဲ့ဂရေကျွဲတစ်ထေး Donald Trump တမရဖြစ်လာနိုင်တဲ့အချက်ကြောင့်နိုဝင်ဘာတမရရွေးကောက်ပွဲမတိုင်ခင်ကြားကာလအတွင်း Democratic Party မဲဆန္ဒရှင်တွေရဲ့သဘောထားတွေပြောင်းလဲကောင်းပြောင်းလဲနိုင်တဲ့အလားအလာတွေလည်းရှိနေဆဲဖြစ်ပါတယ်ရှင်။
အမေရိကန်သမ္မတနောက်အဖြစ်ရှင်းပြိုင်ခွင့်ရဖို့ကြိုးပမ်းနေကြတဲ့ Democratic Party ကိုစလရီဟာရှေ့သတင်းပတ်ကျဲကယ်လီဖိုးနီးယားပြည်နယ်မှာကျင်းပမယ်ပါတီတွင်းပနမရွေးပွဲမတိုင်ခင်မှာဒီနေကန်လက်တင်တွေဘွားတွေကိုပြစ်မှတ်ထားစည်းရုံးနေကြပါတယ်ကယ်လီဖိုးနီးယားပြည်နယ်ကအရွယ်ရောက်ပြီးသူလူဦးရေရဲ့သုံးပုံတစ်ပုံရှိတဲ့ဒီလက်တင်တွေဘွားတွေကိုဒီမိုကရက်တစ်ပါတီကသမ္မတလောင်းဖြစ်လာဖို့အတွက်ရှင်းပြနေကြတဲ့ Hillary Clinton နဲ့ Bernie Sanders တို့ကဘယ်လိုပုံစံမျိုးနဲ့ချစ်ကပ်စည်းရုံးနေကြသလဲဆိုတာကိုတော့ View သတင်းထောက် Mike O'Sullivan သတင်းပေးပို့ထားပါတယ်ကိုအောင်ကဆက်ပြီးတော့တင်ပြပေးပါမယ်ရှင်ကမ်ဘက် Republican Party ဘက်မှာတဦးတည်းကျန်နေတဲ့ Donald Trump မှာသမ္မတလောင်းဖြစ်ဖို့တရားသလောက်ရှိနေချိန်မှာပဲ Democrat ကိုယ်စားလှယ်တွေကတော့မျက်စနှာရှင်အစ်တီကိုစီးရင်သွင်းပေးတာ Telephone နဲ့ရောအင်တာရရောရောလိုက်လံစည်းရုံးနေတာတွေလုပ်နေပါတယ်ဒါပေမဲ့လည်းမာရီယာအကီလာတို့လိုတောင်အမေရိကနယ်ပါတချို့ကတော့အင်ဂျင်မီလုပ်ငန်းရှင် Trump ကိုထောက်ခံနေကြသေးပါ Because we need to ကျမတို့အပြောင်းလဲလိုပါတယ်ဒီတစ်ချိန်မှာတကယ်ကိုပြောင်းလဲရပါမယ် Hillary Clinton ကိုထောက်ခံတဲ့ Democrat ဦးဖြစ်သူ Maria Alvarado Marquez ကတော့ဒါကိုသဘောမတူပါဘူးဒီရွေးကောက်ပွဲဟာကျမဘဝမှာအရေးကြီးဆုံးလို့ပြောရမှာပါလူလူသဘောထားစစ်တမ်းတွေမှာတော့မက္ဆီကိုနယ်စပ်နဲ့ထိစပ်နေတဲ့အမေရိကန်ပြည်ထောင်စုတောင်ပိုင်းမှာတတိုင်းကာယံမယ်လို့ကြေကျော်နေတဲ့ Republican သမ္မတလောင်း Donald Trump ရဲ့ပြောဆိုမှုအပေါ် Latin American တွေဘွားတွေကမကြိုက်ကြတာကိုတွေ့ရပါတယ် Democrat သမ္မတလောင်းအဖြစ်ဝင်ရောက်ရွေးခံမဲ့ Bernie Sanders ကိုထောက်ခံသူ Stephanie Sandoval က I've been kind of moderate ကျမလေလက်သဘောထားဝါဒီတယောက်ပါတချို့ကိစ္စရပ်တွေမှာတော့သမတ်ရိုးကျ Conservative သဘောထားရှိပါတယ်ဒါမဲ့လေလူရေအပေါ်ကိုရိုက်ခတ်လာမဲ့ကိစ္စမျိုးတွေဥပမာဒေါ်နယ်ထရမ့်ကတတိုင်းကမယ်ဆိုတဲ့ကိစ္စမျိုးတွေကိုတွေ့ရတဲ့အခါမျိုးမှာအခြေခံစဉ်းစားပါတယ်တချို့ဒီမိုကရက်တွေကတော့အကူအညီလိုအပ်နေသူတွေကိုအကူအညီပေးတော့မှာဖြစ်တယ်လို့ဂရီပေးထားတဲ့ Bernie Sanders ကိုသဘောကျကြပါတယ် Mr. Sanders ကိုတိုင်ဟာလည်းအဲ့လိုလူတွေစီကအကူအညီတွေရနေတာပါငွေကြေးလှူဒန်းသူတယောက်ဖြစ်တဲ့ Iris Elmarez ကတော့သူတတ်နိုင်တဲ့လောက်ရန်ပုံငွေထည့်ဝင်တဲ့အကြောင်းပြောပါတယ် Whenever I like had enough in my account to donate $15 ဘယ်စီရဲမှလူဖို့$15ရှိရဆိုတာနဲ့ကျမကတော့လူလိုက်တာပဲနောက်ပိုင်းတော့ကိုယ်တိုင်ပါဝင်ပြီးသူ့ကိုထောက်ခံတဲ့သူဖြစ်လာတာပါတချို့တွေကလည်း Hillary Clinton ဟာပိုးပြီးတော့အချိန်လေးကောင်းတယ်လို့ဆိုပါတယ်နောက်သတင်းပတ်အတွင်း primary ရွေးကောက်ပွဲတွေကျင်းပဖို့ရက်မတိုင်းမီမှာ Latin တွေဘာတွေမဲပေးဖို့တိုက်တွန်းနေတဲ့ Republican တွေရဲ့လှုပ်ရှားမှုတွေအပေါ်စိုးရိမ်မှုတွေလည်းရှိနေတာပါCalifornia တက္ကသိုလ်က Rafael Sunshine ကတော့ဒီနှစ်သမ္မတရွေးကောက်ပွဲမှာမဲပေးနိုင်အောင်နိုင်ငံသားအဖြစ်လျှောက်ထားသူတွေတိုးလာတယ်လို့ပြောပါတယ်။ And beyond that people are လာမယ့်နိုဝင်ဘာရွေးကောက်ပွဲမှာမဲပေးနိုင်အောင်နိုင်ငံသားဖြစ်ဖို့ကြိုးစားလာကြပါတယ်။ American ပြည်အောင်စုရဲ့18ရာခိုင်နှုန်းဟာ Latin American တွေဘာတွေဖြစ်ပါတယ်။နောက်ဆုံးအကြိမ်သမ္မတရွေးကောက်ပွဲမှာဆိုရင်လေ Latin American တွေဘာ၃ဦးမှာ2ဦးနှုတ်နဲ့ Democratic Party ကိုမဲပေးခဲ့တာကြောင့်အခုဒီချိန်မှာလည်းသူတို့တွေရဲ့ထောက်ခံမှုရရှိဖို့ပါတီအနေနဲ့စီရင်လို့ရှားနေပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာလူငယ်ရီအတော်များများအင်တာနက်ကိုစိတ်အပန်းဖြေဖို့အတွက်သာအသုံးပြုနေကြပြီးစာဖတ်အားကျဆင်းလာတဲ့အတွက်ကျောင်းတွေမှာစာကြည့်လိုက်တွေဖွင့်တာစာဖတ်ချိန်တွေသတ်မှတ်ပေးတာမျိုးစာဖတ်အားတက်လာအောင်အားပေးဖို့လိုနေပြီလို့စာပေအသိုင်းအဝိုင်းကထောက်ပြဝေဖန်နေကြပါတယ်။တစ်ချိန်တည်းမှာပဲအကျိုးရှိပြီးတော့တာဝန်ခံမှုရှိတဲ့စာပေတွေကိုဖတ်နိုင်အောင်ပံ့ပိုးပေးဖို့လိုမယ်လို့လည်းပြောဆိုကြပါတယ်။မြစ်မခသတင်းအေဂျင်စီကသတင်းပေးပို့ထားပါတယ်ရှင်။မြန်မာလူတိုက်ဝန်းမှာရှေးလူကြီးတွေပြောဆိုဆုံးမခဲ့တဲ့သောစာပေလူမိတ်ဆွေအလိမ္မာစာမရှိဆိုတဲ့သကပုံတွေရှိခဲ့ပါတယ်။အခုအချိန်မှာတော့ဤပညာတွေတိုးတက်လာတာကြောင့်တယောက်နဲ့တယောက်ဆက်သွယ်မှုတွေများဆန်းလာသလိုမသိတာရှိရင်လည်းအင်တာနက်ပေါ်မှာအလွယ်တကူရှာဖွေလို့ရနေတာကြောင့်အဲ့ဒီသကပုံတွေဟာစာကြည့်ရတွေရဲ့နယံတွေပေါ်မှာသာရှိနေပါတော့တယ်။ဤပညာတိုးတက်လာမှုရဲ့အကျိုးဆက်တွေကတော့လူငယ်တွေနဲ့ကလေးတွေပေါ်မှာတက်ရောက်မှုရှိနေတယ်လို့ပြောဆိုသူတွေကရှိနေကြပါတယ်။ပညာတစောင်းစာကြည့်ရိုက်မှာရှင်းနေတာစာကြည့်ရိုက်မှုအဖြစ်တာဝန်ယူထားတဲ့ကိုအောင်ကိုကတော့သူရဲ့စာကြည့်ရိုက်ကိုတက်လက်ပိုင်းအရေရီတာဆလာဖတ်ကြပြီးတက်ငယ်ပိုင်းကြီးကတော့လာဖတ်တာမရှိတဲ့လောက်ရှားနေတယ်လို့ပြောပါတယ်။အင်းခမန်းကြီး2013နောက်ပိုင်းမှာရော့ကြပါဘောနော်။ဒီဖုန်းတွေညများတုံးနိုင်တော့အဲ့မှာစပြီးကြောက်တာဘောနော်။ရော့ရတဲ့အကြောင်းရတယ်ကျွန်တော်ထင်ပေါ့လေ။ဒီ Facebook တွေ Internet ကနေစာတွေဖတ်လို့ပဲရော့သလား Facebook တွေတခြားလူမှုကွန်ရက်တွေသုံးလို့ပဲရော့သလားလို့မပြောတဲ့ဆာဗာကတော့အခုနောက်ပိုင်းတအားကြွားသွားကိုဘကိုတိုးတက်အောင်စူးစမ်းလို့ရတဲ့လူငယ်တွေအတွက်ကတော့အင်တာနက်ဟာအကျိုးရှိအသုံးချစရာတစ်ခုဖြစ်နေပေမဲ့တချို့လူငယ်တွေအတွက်ကတော့အင်တာနက်ဟာစိတ်ပန်းဖြေဖို့အတွက်သာအသုံးပြုတဲ့အရာတစ်ခုဖြစ်နေပါတယ်တချို့လူငယ်တွေကတော့စာတွေကိုစာအုပ်နဲ့မှဖတ်ဖြစ်တော့ပေမဲ့အင်တာနက်မှာတော့ရှာဖွေဖတ်ရှုတတ်ကြပါတယ်ကလေးတွေအတွက်ဘုသူတစာပေတွေရေးသားနေတဲ့ကိုတော်လူလူကတော့အင်တာနက်ပေါ်ကစာပေတွေနဲ့ပြန်ပါစာပေဖတ်တာဘလို့ကြွားချတယ်လဲဆိုတာကိုတော့အခုလိုပြောပါရစေ
ကျွန်တော်တို့အင်တာနက်တို့ Facebook တို့ပေါ့နော်ကျွန်တော်တို့ဒီလူမှုကွန်ရက်တွေမှာရှိတဲ့စာပေတွေမှာလည်းကောင်းတဲ့စာပေတွေအများကြီးပါပဲဒါပေမဲ့ကျွန်တော်တို့ပြဿနာဖြစ်နေတာအာမခံချက်ရှိတာပေါ့တာဝန်ယူမှုဆိုတဲ့အပိုင်းတွေမှာတော့အဲ့ဒီအင်တာနက်တွေမှာကျွန်တော်တို့ရှာဖွေဖတ်ရှုရတဲ့စာတွေရပေါ့နော် Facebook တွေမှာရှာဖွေတာဝန်ယူမှုဘိုင်းတွေကတော့နည်းနေတယ်ပေါ့နော်အဲ့တော့ဘယ်သူကရေးမှန်းမသိပဲနဲ့ဘယ်သူကတာဝန်ယူမှန်းမသိတဲ့စာပေကိုကျွန်တော်တို့ဖတ်ချင်းရရေးရှိမှာတော့မကောင်းလို့ထင်ပါတယ်။ဒါပေမဲ့လည်းသူဒီလည်းတစိမ့်ဘိုင်းတော့လိုအပ်ပါတယ်။အဓိကအရေးကြီးတာကတော့ကျွန်တော်တို့ဒီစာပေဖြန့်ချီရေးရနေပြီးတော့စာပေတိုက်ကြီးတွေကတော့ဖြန့်ဝေတဲ့စာအုပ်ကြီးတွေကပို့ပြီးကျွန်တော်တို့အတွက်လိုအပ်တယ်လို့ကျွန်တော်ထင်ပါတယ်။ဒါကြောင့်ကလေးတွေနဲ့လူငယ်တွေကိုစာဖတ်ချင်းစိတ်တွေဖြစ်လာအောင်ကျောင်းတွေမှာစာကြည့်ရိုက်တွေဖွင့်ပေးတာစာဖတ်ချင်းတည်တံ့ထားပေးတာနဲ့လလန်းမီရဲ့နေရာတွေမှာစာအုပ်တွေထားပေးတာရက်ကွက်ထဲကစာကြည့်ကြတွေကိုဒီတိုင်းပိတ်ထားပဲဖွင့်ပေးတာနဲ့စာအုပ်တစ်တွေကိုထပ်ဖြစ်ပေးမယ်ဆိုရင်တော့စာပအားတွေပြန်ကောင်းမွန်လာလိမ့်မယ်လို့လည်းဆိုင်ဆရာအကြီးတော်ကအခုလိုပြောပြပါတယ်ကျွန်တော်တို့လူမျိုးတွေကျွန်တော်တီးတလောက်ကအဲ့လိုမျိုးတစ်ခုခုနောက်ကိုလိုက်မယ်ဆိုရင်တိရလားဟိုတုံတမကြီးလိုက်လေးရှိရတိရလားဟိုအမချဲတိခေကဆိုတနိုင်ငံလုံးချဲထိုးကြတာအဘလုံးဘဲခင်မှာတနိုင်ငံလုံးပေါ်လုံးလာအောင်ဒီဘက်ကိုပြန်အခုပြန်ပြောမှသူက Facebook ကဆိုအာ3ယောက်လူ3ယောက်ထိုင်နေလို့အဲ3ယောက်လုံးတယ်လီဖုန်းမကြည့်နေဘူးဆိုအဲ့ဒီမြင်ကွင်းအင်မတန်ထူးဆန်းတဲ့မြင်ကွင်းဖြစ်လာအောင်အလုံးလိုက်လုပ်ကြတာပေါ့နော်အဲ့တော့ဟိုကျွန်တော်တို့ကလည်းပြန်မြူဆွဲအောင်ဒီစာအုပ်ပြန်ဖတ်နိုင်မှုပေါ့နော်သူတို့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမြန်မာလူမျိုးတွေရဲ့အခြေအနေကအမနိုင်ငံရေးဆိုအကုန်လုံးနိုင်ငံရေးတွေနိုင်ငံရေးအကြောင်းတွေပလူပြန်ဟိုဖြစ်နေကြတာပေါ့နော်အဲ့ဒီဟာတော့နည်းနည်းကိုယ်တိုင်စိတ်ထားပြင်နိုင်မှုတော့လိုတာပေါ့နော်ကိုဘာလို့လဲဆိုတော့ကိုယ်ကိုယ်ဘာဝါဒနာပါတာတော့ကို့အတွက်ဘယ်ဟာအကျိုးရှိတာတော့အဲ့ဒါကိုယူချင်နိုင်မှသူကစာဖတ်တဲ့နေရာကိုပြန်ရောက်လာမယ်လို့ထင်တယ်မြန်မာနိုင်ငံမှာစာကြည့်ရက်တွေအများအပြားရှိနေပေမဲ့စာကြည့်ရက်တွေရဲ့ဖွဲ့စည်းပုံတွေကတော့လိုအပ်ချက်တွေရှိနေပါသေးတယ်ဖရာဟောင်း950ဇန်နီပတ်တော်ရီတာမကရာတာစာပေဘဟုတုတဟာတာနဲ့အသိဉာဏ်ဖွင့်ပြိုးတဲ့ဇာတ်တွေကိုပါထားပေးမယ်ဆိုရင်တော့ကလေးလူကြီးအကုန်လုံးစာပြန်ဖတ်လာနိုင်တဲ့အကြောင်းအရာတွေကတခုဖြစ်တယ်လို့စာပေပညာရှင်တွေကပြောဆိုကြပါတယ်စာပအားနဲ့လာတဲ့အကျိုးဆက်ကိုတော့ဆိုင်းဆရာအကြီးတော်ကအခုလိုပြောပြပါရယ်စူးစူးနေနေရတော့အဲဆင်ကျင်နိုင်တဲ့စိတ်ပေါ့ဆင်ကျင်နိုင်တဲ့စိတ်ကတော့ညော့သွားမယ်အခုဆိုလို့ချင်းဟို Facebook မှာပဲကြည်ကြည်လေးတရားလာလူတယောက်ကတခွန်းပြောလိုက်ဟုတ်လားမဟုတ်လားမသိဘူးအဲ့ဒါကိုလည်းမဆင်ကျင်နိုင်တော့ဘယ်နဲ့အဲ့လိုဝင်ရောက်ပြီးတော့အဲပြဿနာတွေကြီးထွားလာတာမျိုးတွေပေါ့နော်စာဖတ်လို့ရှိရင်တော့ဆင်ကျင်နိုင်တဲ့စိတ်အများကြီးဖြစ်တာပေါ့စာဖတ်တော့ဆိုအုံနောက်ကိုအလုပ်ပေးတာပေါ့အုံနောက်ကိုအလုပ်ပေးတော့ဆိုမှကွာစာကြောင်းကြီးပဲမြင်လိုက်ရတာဒါပေမဲ့အဲ့စာကြောင်းကိုကကိုအုံနောက်တဲမှာပုံပြန်ဖော်တော့ပေါ့နော်။ဟိုမှာပင်လေပြင်းလို့တကြောင်းကြီးလိုက်လို့ရှင်စာဖတ်တဲ့လူကပင်လေပြင်းလမ်းမြင်ရတယ်အုံအုံမင့်နေမြင်ရတယ်လေတိုင်းနေတော့သူကစာကြောင်းကြီးပဲရေးပြီးမှအဲဒီစာဖတ်တဲ့လူတယောက်အုံနောက်ကသူကသူအလုပ်လုပ်တာအောင်အလုပ်လုပ်တော့ဒီစာဖတ်တဲ့လူတယောက်ကအများတော့သူကသူဆင်ကျင်နိုင်တဲ့စိတ်ကူးတွေတော့အများတန်းရှိနေတာပေါ့စာဖတ်အားနေတော့လို့ရှင်တော့ဆင်ကျင်နိုင်တဲ့စိတ်ကကျသွားမှာပေါ့နော်နိုင်ငံတနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုရင်တော့တိုင်းပြည်မှာရှိတဲ့လူတွေရဲ့ကြိုးချောင်းဆင်ကျင်နိုင်စွမ်းတွေးခေါ်နိုင်စွမ်းနဲ့ဖန်တီးနိုင်စွမ်းတွေကအရေးပါလာပါတယ်။ဒါကြောင့်အကျိုးရှိတဲ့စာအုပ်တွေ input တွေတာဝန်ယူမှုတာဝန်ခံမှုရှိတဲ့စာပေတွေကိုဖတ်မယ်ဆိုရင်တော့တိုင်းပြည်မှာရှိတဲ့လူတွေရဲ့တွေးခေါ်နိုင်စွမ်းဆင်ကျင်နိုင်စွမ်းတွေတိုးတက်လာမှာကတော့ငြင်းလို့မရတဲ့အချက်တစ်ချက်ဖြစ်နေပါတယ်။ဒါကြောင့်စာဖတ်အားနှဲလာတဲ့အခုခေတ်မှာစာကြည့်ရက်တွေပြန်လည်ရှင်သန်လာအောင်ကလေးတွေစာဖတ်အားကောင်းလာအောင်တဆိုင်ရမိဘတဆိုင်ရပတ်ဝန်းကျင်နဲ့အစိုးရကအားပေးပြည့်စွက်ပေးဖို့လိုအပ်နေပါတယ်။ကျွန်တော်ကောင်းမြတ်ဖြိုးပါ။မြမကသတင်းအေဂျင်စီကနေ VOA ကိုပေးပို့လိုက်တာပါ။ VOA TV တဲ့လို့အစီအစဉ်ကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာပါရှင်။အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတွေကိုမှတ်ရှားဖို့ကစူးစီးတင်ပြပေးပါမယ်ရှင်။ဒီတစ်ပတ်ကမ္ဘာမီဒီယာမှာဖော်ပြကြတဲ့မြန်မာနိုင်ငံအကြောင်းကောက်နှုတ်တင်ပြချက်တွေကအရင်ဆုံးတင်ပြပေးမှာကတော့ဒီနေ့အတွင်းအာရှမှာအကောင်းဆုံးမြန်မာကြငွေဆိုတဲ့ခေါင်းစဉ်နဲ့ Bloomberg ရဲ့ရေးသားချက်ကို The Straits Times မှာဖော်ပြထားပါတယ်။မြန်မာကြငွေဟာ2016တွင်အာရှရဲ့ထိပ်တန်းငွေကြေးဖြစ်လာတာဟာဆယ်စုနှစ်နဲ့ချီအထူးကြံဖြစ်နေခဲ့ရာကမြန်မာနိုင်ငံရုန်းထွက်ခဲ့ပြီဆိုတာပြသလိုက်ခြင်းပဲဖြစ်ပါတယ်။2017မှာစစ်အစိုးရကိုတရားဝင်ဖျက်သိမ်းလိုက်ပြီးချိန်ကစလို့ပြုပြင်ပြောင်းလဲမှုတွေတတိတန်းလှုပ်ပြီးမြန်မာစီးပွားရေးပြန်လည်အသက်ဝင်လာခဲ့ပါတယ်။ NLD ရွေးကောက်ပွဲနိုင်ပြီးတဲ့နောက်မှာတိုင်းပြည်ပုံမှန်ပွင့်လင်းလာပြီးပြပငွေကြေးတွေပုံမှန်ဝင်ရောက်လာတာနဲ့အမျှကြက်ငွေအခြေခံလာခဲ့ပါတယ်။မြမခေါင်းဆောင်တဲ့ကြောင့်လူတွေပိုယုံကြည်စိတ်ချလာကြပါတယ်။2016နဲ့2019အစောပိုင်းမှာမြမစီးပွားရေးရှစ်ရာခိုင်နှုန်းကျော်တိုးလာမယ်လို့ ADB အာရှဖွံ့ဖြိုးရေးဘဏ်ကခန့်မှန်းထားပါတယ်။မတ်လ31ရက်နေ့ကကုန်ဆုံးတဲ့ဘန်ဒါနှစ်အတွင်းပြပဓာတ်ရိုက်ရင်းနှီးမြှုပ်နှံမှုဒေါ်လာသန်းပေါင်း1500လောက်တိုးတက်လာတယ်လို့အစိုးရသတင်းစာမှာဖော်ပြထားပါတယ်။
အခုခါနိုင်ငံပိုင်လုပ်ငန်း၁၀ခုအပေါ်အမေရိကန်ကဒဏ်ခတ်မှုတွေရုတ်သိမ်းလိုက်တဲ့အတွက်ပုံမဝင်ရောက်လာနိုင်ပါတယ်။အာရှဘဏ်တွေကလည်းမြန်မာကျပ်ငွေဟာကျန်အာရှငွေကြေးတွေကိုဆက်ပြီးရှင်ပြိုင်နေမယ်လို့တွေးကြပါတယ်။ဇန်နဝါရီ25ရက်နေ့တုန်းကတဒေါ်လာကို1344ကျပ်ထိကျဆင်းခဲ့ရကပြန်တက်လာနေပါတယ်။ဒါပေမဲ့တချို့ကတော့ရေရှည်အတွက်စိတ်မချလိုသူတွေလည်းရှိနေသေးပါ။ပြည်ပစည်းဝါးရဲ့ပညာရှင်တူကတော့မြန်မာကျငွေအခြေအနေဟာအဆိုးဆုံးကိုကျော်လွှားခဲ့ပြီးအဆိုးရအသက်ပေါ်အကောင်းမြင်တဲ့စည်းဝါးရေးဖွံ့ဖြိုးလာမယ်။ပြည်ပရင်းနှီးမြှုပ်နှံမှုတွေပုံမလွတ်လပ်ခွင့်ရလာလိမ့်မယ်လို့သုံးသပ်ရေးသားထားပါတယ်ရှင်။အခုဆက်လက်တင်ပြပေးမှာကတော့မြန်မာနိုင်ငံကတရုတ်လက်ဆစ်ဆိုတဲ့ခေါင်းစဉ်နဲ့ထိုင်းနိုင်ငံထုတ်သတင်းရှင်းသတင်းစာမှာစူဝတ်ချိုင်ဆွန်ဝီနစ်ရေးသားတဲ့ဆောင်းပါးဖြစ်ပါတယ်။တရုတ်နိုင်ငံနဲ့မြန်မာပြည်တွင်းကုမ္ပဏီတစ်ခုတို့ဖက်ဆက်တည်ဆောက်တဲ့မြန်မာနိုင်ငံအတွင်းအကြီးဆုံးလက်ဆစ်ဓာတ်အားစတင်လှပပြီးဆိုရင်မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုနဲ့ထုတ်ကုန်လုပ်ငန်းတွေတရှိန်ထိုးတိုးတက်လာတော့မှာဖြစ်ပြီးတော့အစချီရေးသားထားပါတယ်။အဲ့ဒီ106မီဂါဝတ်ဓာတ်ငွေ့လောင်စာ3လက်စစ်ဓာတ်အားစက်ရုံကြီးကိုရန်ကုန်မြို့အနီးတီလဝအထူးစက်မှုဇုန်နဲ့10မိုင်လောက်သာဝေးတဲ့တာကေတမှာတရုတ်နိုင်ငံ China Union Resources and Engineering Company နဲ့ UNG တာကေတကုမ္ပဏီ Limited တို့ပူးပေါင်းပြီးတော့လှုပ်ဆောင်မဲ့စီမံကိန်းဖြစ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာမကြာခဏဆိုသလိုလျှက်စစ်မီးတွေပြတ်တောက်နေတဲ့ပြဿနာဟာရေစရာမဟုတ်ဘူးလို့လည်းရေးသားထားပါတယ်။လျှက်စစ်မီးပြပြီးဆိုရင်လည်းတခြားအရာတွေမှာဖြစ်လျက်ရှိသလိုခေတ္တခဏပြတာမဟုတ်ပဲနိုင်ရည်များစွာအကြာကြီးဖြစ်လျက်ရှိတယ်ပဲလို့ထောက်ပြရေးသားထားပါတယ်။ယုံကြည်စိတ်ချရမှုမရှိတဲ့လျှက်စစ်ဓာတ်အကြောင်းနေ့စဉ်လူမှုဘဝမှာအနောက်အရှက်တွေဖြစ်ရတယ်လို့အထူးသဖြင့်ကုန်ပစ္စည်းထုတ်လုပ်ရင်းနဲ့ဆက်ဆက်နေတဲ့စီးပွားရေးလုပ်ငန်းတွေမှာထိခိုက်မှုရှိပြီးတတိုင်းပြည်လုံးအတွက်ခလုတ်ကတင်းဖြစ်နေတယ်လို့လည်းရေးသားထားပါတယ်။တာကေတဓာတ်အပေးစက်ယုံဟာနိုင်ငံအတွင်းပစ္စမမြောက်ပုဂ္ဂလိကပိုင်ဓာတ်အပေးစက်ယုံဖြစ်ပြီးတော့ရန်ကုန်မြို့တဝိုက်ကနိုင်ငံပိုင်စက်ယုံတွေလက်ရှိရင်ဆိုင်ကြုံတွေ့နေရတဲ့လက်စစ်ဓာတ်အားလိုအပ်ချက်တွေကိုဖြစ်စီပေးနိုင်လိမ့်မယ်လို့လည်းဆောင်းပါးမှာရေးသားထားပါတယ်ရှင်။အခုတခါဗီယက်နမ်နဲ့မြန်မာနိုင်ငံအပေါ်ထားရှိတဲ့အမေရိကန်ပြည်ထောင်စုရဲ့လှုပ်ဆောင်ချက်မှာမျက်စိစူးစရာကွဲပြားခြားနားချက်တွေရှိနေတယ်ဆိုတာကိုမိမောင်းထိုးပြသနေတယ်ဆိုပြီး Nikki Asian Review မှာဖော်ပြထားတဲ့ပါမောက်ခ David Einstein ရဲ့ဆောင်းပါးကိုတင်ပြပေးမှာဖြစ်ပါတယ်။သမ္မတဘရက်အိုဘားမားမကြာခင်ကတွားရောက်ခဲ့တဲ့အာရှတိုက်ခီးစဉ်တွင်ဗီယက်နမ်နိုင်ငံပေါ်ဆယ်စုနှစ်တွင်ချီပြီးတော့ချမှတ်ထားခဲ့တဲ့အမေရိကန်ပြည်ထောင်စုရဲ့လက်နက်တင်ပို့မှုတားမြစ်ချက်ကိုရုပ်သိမ်းပေးလိုက်ပါတယ်။ဗီယက်နမ်အပါအဝင်တချို့အရှိတောင်အာရှနိုင်ငံတွေဟာတရုတ်နိုင်ငံနဲ့ပင်လယ်ပြင်နယ်မြေပိုင်ဆိုင်မှုအတွေ့ထိတိုက်တွေ့နေကြတဲ့အချိန်လည်းဖြစ်ပါတယ်။ဒီမိုကရေစီမကျတဲ့ကွန်မြူနစ်အစိုးရအုပ်ချုပ်နေတဲ့နိုင်ငံပေါ်ထားရှိတဲ့သမ္မတအိုဘားမားရဲ့လှုပ်ရအပေါ်လူအခွင့်အရေးအဖွဲ့တွေကကန့်ကွက်ကြပါတယ်။လွန်ခဲ့တဲ့6နှစ်လောက်ကလည်းမြန်မာနိုင်ငံအပေါ်တန်တရားနဲ့ချင်းမြောက်ဂုဏ်ပြုခဲ့ပါတယ်။အဲ့ဒီနောက်ပိုင်းအပြောင်းလဲကြောင်းဒေါ်အောင်ဆန်းစုကြည်နဲ့သူမရဲ့ NLD ပါတီအစိုးရဖြစ်လာခဲ့တဲ့ဆိုပေမဲ့တခြားတည်တာထင်ရှားမှုမျိုးတိတ်ပြီးမတွေ့ရတာထောက်ပြခဲ့ပါတယ်။အတိုက်ခံပါတီကအစိုးရအဖွဲ့အတွင်း90ရာခိုင်နှုန်းနေရာရထားတဲ့ဆိုပေမဲ့2008ခုနှစ်တုန်းကရေးဆွဲထားတဲ့အခြေခံဥပဒေအရစစ်တပ်ကအာဏာထိန်းချုပ်နေစေဖြစ်တယ်လို့လည်းထောက်ပြထားပါတယ်။မေလလယ်အတွင်းအင်ဖြူရောကနေထုတ်ပြန်ခဲ့တဲ့နေစဉ်ကြေညာချက်မှာမြန်မာနိုင်ငံဟာအမေရိကန်ပြည်ထောင်စုရဲ့လုံခြုံရေးနဲ့နိုင်ငံခြားရေးမူဝါဒကိုချင်းချောက်နေစေရှိတာကြောင့်သမ္မတရဲ့အမိန့်ကြေညာချက်နဲ့ချမှတ်တဲ့အရေးယူပိတ်ဆို့မှုတွေဆက်ပြီးတော့ထားရှိဖို့လိုအပ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံနဲ့ဗီယက်နမ်နိုင်ငံတို့ရှင်လိုက်မယ်ဆိုရင်ကွဲပြားခြားနားမှုကရှင်းပါတယ်မြန်မာနိုင်ငံဟာတောင်တရုတ်ပင်လယ်နဲ့ထိစပ်မနေလို့လားဆိုလို့လဲမေကွန်းထုတ်ထားပါတယ်မြန်မာနိုင်ငံလွတ်လပ်ရေးရစဉ်ကတည်းကစစ်တပ်ဟာဓာတ်ရိုက်တော်၎င်းသွေးဝိုက်တော်၎င်းအနာကိုရယူထားခဲ့တာပါအမေရိကန်အနေနဲ့မြန်မာစစ်တပ်နဲ့ဆက်ဆံရေးကိုပြန်ပြီးတော့သုံးသပ်တင်တယ်လို့လည်းဆောင်းပါးမှာရေးသားထားပါတယ်ရှင်ဒီနေ့ဒီအတွက်သတင်းချက်ကိုပြန်ကြည့်မယ်ဆိုရင်ရက်ဆိုင်နေတဲ့ Israel Palestine ညီညွတ်ရေးဆွေးနွေးပွဲတွေပြန်ဆနိုင်ရေးလုံလောက်တဲ့ဘုံသဘောတူညီချက်သဘောထားရလာဖို့ပြည်ထောင်နိုင်ငံပါရီမြို့တော်မှာဒီကနေ့စီဝေးနေကြတဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဂျွန်ကယ်ရီနဲ့ဥရောပနဲ့အာရပ်နိုင်ငံတွေကထိတ်တန့်တမန်တွေကမျှော်လင့်နေကြပါတယ်။ Israel နဲ့ Palestine တို့အနေနဲ့ညီညွတ်ရေးအတွက်တတ်သိရှိရှိရွေးချယ်ကြဖို့ပြည်ထောင်သမ္မတ François Hollande ကအစည်းအဝေးအဖွဲ့မှာပြောပါတယ်။ Israel နဲ့ Palestine ကြားရေရှည်ခံမဲ့သဘောတူညီချက်တရက်ဟာဒေသတစ်ခုလုံးနဲ့သက်ဆိုင်ရမယ်လို့ပြည်ထောင်သမ္မတကပြောပါတယ်ရှင်။ကျောင်းပြေရတနာရောင်းချတဲ့အခွန်ငွေတွေထဲကနေသမ္မတဟောင်းဦးသိန်းစိန်နဲ့ဝီကြီးဟောင်းဦးစိုးသိန်းတို့ကငွေအလွဲသုံးစားလုပ်ခဲ့တယ်ဆိုတဲ့ဆွဆွဲချက်အပေါ်အထောက်ထားခိုင်ခိုင်မာမာမတွေ့ရဘူးလို့အစိုးရစစ်ဆေးရေးအဖွဲ့ကတုံ့ပြန်ထားပါတယ်။ဌာနဆိုင်ရာ
အရာထက်၅ဦးနဲ့စောင့်ပြက်လုပ်ရရှိတွေအပါအဝင်စုစုပေါင်း၁၃ဦးကိုစစ်ဆေးခဲ့ပြီလို့စစ်ဆေးရေးအဖွဲ့က VOA ကိုပြောပါတယ်။တမရဟောင်းဦးသိန်းစိတ်အစိုးရလက်ထက်မှာမြန်မာနိုင်ငံစောင့်ပြက်လုပ်ရရှိများအသေးရပုံငွေတွေကစည်ရင်းပြောက်တွေအမေရိကန်ဒေါ်လာ86သန်းကိစ္စအတွက်အသေးအမှုဆောင်တွေရဲ့တိုက်ကြချက်ကိုဝန်ကြီးဌာနကကြေညာရေးမှုချုပ်အပါအဝင်လူပုတ်ကို၃ဦးနဲ့ခုံရုပ်ဖွဲ့ပြီးတော့စစ်ဆေးခဲ့တာပါရှင်ဒီနေ့ရက်ဒီအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့စီစဉ်သစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်